make my smile. Clean with people. No poor people. Talk to us somehow. When you go, let me take care of your one who pump up will love your ever. Can we get a little pump up and look at your adding? Can we make a little loge and lose of your go? Clean with time will you get a mamma? Walking a mere sit and out, Harold. Can't mean a pull up, mother. It's I can't allow to you. Quite a mere and no human aroma. ကလေးထင်းရင်မိသားစုတာဝန်တွေတန်းဆောင်ရင်းနဲ့ပုံပြလာတယ်အမျိုးသမီးတွေအသက်ကြီးလာတယ်အမျိုးသမီးတွေဘဝကြီးကိုအနောက်မှာပဲနေခဲ့ရတယ်အမျိုးသမီးအများကြီးရှိနေရပေါ့နော်စကတ်30လောက်ဖတ်ပြီးမြေကြီးပြီးတော့ဒီမှာခန့်ဆွေသွင်းရခေါ်တော့အဲ့မှာချက်သွားတယ်ဒီနေ့ကျွန်တော်တင်ပြရတော့ခုရအောင်ဒါဟုတ်လေချက်သွားဖို့ကိစ္စပါစကတ်30လောက်ပဲ inaw series ကတော့တည့်ရတာပြည်သက်ရှိကိုရောက်လာရတယ်ပေါ့နော်ဟိုမဟာနေရောက်လာတယ်ဒုတိယမြောက် series ပေါ့အဲ့မှာဒါအိမ်တော်ရေး 24 ပါအိမ်တော်ရေး size 3 size ကိုဒါ3မျိုးပေါ့နော်ဟိုပညာပေးဇက်ပုံစံမျိုးလေးတက်လို့ရိုက်ပေးတာဖြစ်ပါတယ်အဲ့ဒီမှာတော့ဒေါက်တာခင်းသီရာအနေနဲ့တာပွားမီရဲ့အထူးဆရာဝန်မကြီး OG ပေါ့နော်OGဆရာဝန်မကြီးဖြစ်နေတဲ့အသေးဆောင်တာပါရှင်ကိုမေးမှာတော့ကျင်တာတက်လှပပြီးထမြက်တယ်မင်းတော့လေတယောက်မှကိုမရှိတာ ကိုယ်စကားရကြရတာလေအရင်စိတ်ချမ်းသာပဲလေအဟုတ်ဒီထဲမှာတော့တတူဒီအိမ်တော်ကြီးစိုက်ဘက်ကိုအဓိကသွားတာဖြစ်တဲ့အတွက်ကာရက်တာတစ်ခုအနေနဲ့သာဒေါက်တာဆိုရာဟိုယူတာဆိုတော့ဒီစေဝဘက်ဆိုင်နဲ့ဟိုဘက်ကိုတော့အရင်ကတည်းကရိုက်ပြထားတာတော့မရှိဘူးဒါပေမဲ့ဆရာဝန်မတယောက်ရဲ့အင်မေရှင်ဆရာဝန်မတယောက်ရဲ့ဟိုသူ့ရဲ့ဂုဏ်တစ်ခုပေါ့နော်အဲဒီကာရက်တာလေးကိုယူတာဖြစ်တဲ
ပါငါရဲ့အားနည်းချက်ကြောင့်ခလေးမရနိုင်တော့ကိုမမအပြစ်လို့နေရှာတဲ့ပုံမှန်ပြန်မှာဆိုလို့ရှိရင်ပေါ့ပေါ့ပါပါတော်တော်လည်းနေတတ်တဲ့သူမျိုးဆိုတော့ဟိုရှေ့သမီးဆို character နဲ့ဆိုလို့ရှိရင်လည်းတခြားလုံးဝစန့်ကျင်ဘက်တခြားလူတယောက်ပုံစံမျိုးပြောင်းလာတဲ့ character ဆိုတော့တော်တော်လေးတော့တည်တည်ထားပြီးထိန်းရတယ်အဝတ်အစားအပြင်အဆင်စကားပြောဆိုအသုံးအနှုန်းပေါ့နော်အကုန်လုံးပေါ့အားလုံးတော့ can you decide လုပ်ပါပါတယ်ဟုတ်အိမ်နာမည်ဖောက်ပြန်ရတာခုံးမပြောနဲ့ခဲ့တော့ခုနဲ့ပြင်နေမယ်ပြန်နေမယ်ဆိုသမီးဆိုကြတော့ယူလို့ပဲလောင်းတာလေနော်ကြက်မမပြေသူကလေအုံနာမရှိဘူးမယူရဲဆန်တာပေါ့ပြောရမယ်ဆိုလို့ရှိရင်အချစ်အတွက်ကိုအရင်မှယူရဲဆန်တယ်ကိုပြစ်ချင်တော့တဆူထူအရင်လုပ်တယ်အဲဒီအိမ်ထောင်ထဲကလောင်းတဲ့အမျိုးသမီးကကြတော့သူကတက်မြတ်တယ်ခင်တီရာတီတက်မြတ်တယ်ပညာတတ်တယ်ပတ်စံလည်းချမ်းသာတယ်အဲပြီးသွားလို့ရှိရင်ဒါအိမ်တော်မှုလည်းနိုင်နေတဲ့မိန်းမတယောက်ပေါ့နော်အရာအလုံးမိန်းမရဲ့အရေးချင်းတွေမှာအားလုံးပြည့်စုံနေရဲ့သူရဲ့အားနည်းချက်ကခလေးမမွေးပြေးနိုင်တာတခုပဲပေါ့နော်ဒါတဘာဝကြီးဖြစ်လာတဲ့သူရဲ့မတက်နိုင်တဲ့အားနည်းချက်ပေါ့ဘာဖြစ်ဖြစ်နေလို့ဘဝကြီးပြောစရာကြီးပါငါရဲ့အားနည်းချက်ကြောင့်ခလေးမရနိုင်တော့ကိုမငါ့ကိုအပြစ်လို့မမြင်ရှာသူရဲ့လောင်မြိုက်တဲ့ပုံစံอ่ะပေါ့เนาะဟိုတီတီငင်ငင်နဲ့ဒါပညာရှိသူအမြတ်အပြင်မထွက်ဆိုသလိုမျိုးပဲပေါ့เนาะပညာတက်ပြည့်စုံတဲ့မိမတယောက်ရင့်ကျက်တဲ့မိမတယောက်အဲသူများတွေကိုဦးဆောင်နေတဲ့မိမတယောက်ဒီသူရဲ့လောင်မြဲမှုသူရဲ့ပြိုလဲမှုတွေကလူမမြင်အောင်လို့ပဲသူအတွင်းထဲမှာပေါ့เนาะပြိုလဲရဲပေါ့เนาะဆိုတော့တိတ်တော့လောင်မြိုက်တာကိုမမြင်ရဘူးဒါပေမဲ့အပြင်မှာမလောင်ဘူးအတွင်းမှာလောင်နေရဲဆိုတော့နှစ်ခုကိုခဏကိုတစ်ခုတွေမှာတရုတ်ဆောင်လာတာပေါ့เนาะပေါင်ပြီးတရုတ်ဆောင်လာတာပါအဲ့တော့ဒါပေမဲ့ဘလောက်ပဲရင့်ချက်တည်နေပါတယ်ဆိုရင်မိမပဲပြပြထက်အမြင်ပြောပါတယ်။ဖောက်ပြန်လာတယ်ပတ်သက်လာရင်တော့ဘယ်မိမမှမခံနိုင်ကြဘူး။ကိုရင်ချက်လို့ကိုယုံကြည်လို့ကိုလက်တွဲထားတဲ့ယောက်ျားတယောက်ကိုသစ္စာဖောက်သွားတယ်ကိုကိုပြောတဲ့အရာတိုင်းကိုကိုလိမ်နေတယ်ဆိုလို့ရှိရင်မိမတယောက်ဒီအမြင်ခံစားရတာပဲပေါ့နော်။ယောက်ျားမှမဟုတ်ဘူးကိုရဲ့အပေါင်းအသင်းမိတ်ဆွေတငယ်ချင်းဘာဖြစ်ကိုပေါ်မှာနောက်ကျောထားနဲ့ထိုးရဲလိမ်နေဆိုလို့ရှိရင်လူတိုင်းခံစားရတာပဲပေါ့။အဲ့တော့ဒါပေမဲ့အပြစ်မှာမဖြစ်နေပဲနဲ့ကိုကကိုတယောက်တည်းရှိနေချိန်မှာပြိုလဲပြီးအကောင်းဆုံးပြန်ရတည်ရပေါ့အဲပုံစံမျိုးနဲ့လောင်းလာတာပါဟိုကလေးမမွေးပေးနိုင်လို့နောက်ပျော်ရှာရတယ်ဆိုရင်အဲ့အပျော်မိမနဲ့ရောသူတို့ကကလေးလိုချင်ကြတာဟုတ်ကောဟုတ်ရဲ့လားကလေးကိုလိုချင်တာလားမိမကိုလိုချင်တာလားတကယ်ကလေးကိုလိုချင်တာတည်သက်
ဟိုကို့ဘဝတစ္ဆာရှိရဲ့ချစ်တယ်ခလေးပဲတည်တံ့လိုချင်တာပါဆိုနှစ်ယောက်ညှိနိုင်ပြီးတော့ဟိုခုခေတ်ဆိုလို့ရှင်ဒါဖံမြွန်တရေသားတွေပြီးွားရင်အငားကိုဝင်ဆောင်တာတွေမျိုးစုံပေါ့နော်ဒါမဟုတ်ရင်ဒါတကယ်မိဘမေတ္တာငတ်နေတဲ့ဟိုမိဘမဲ့ခလေးတွေကိုဒါကို့ရင်သွေးလေးလိုမျိုးဟိုမွေးစားတာမျိုးတွေမျိုးစုံဖြည့်ရှင်လို့ရပြဿနာရဲ့အများကြီးရှိရဲ့ပေါ့နော်ဒါကတော့တကယ်ကလေးဆိုတာဘယ်နေမှမသိသေးပေမဲ့နောက်မိမတယောက်ကိုသွားပြီးတော့ဖောက်ပြန်တာဖောက်ပြန်ချင်လို့ဖောက်ပြန်တာပါမိမတယောက်မှာအရာအလုံးပြည့်စုံနေပေမဲ့ဒီအချက်ကအားနေချက်ဖြစ်နေခဲ့လို့ဖောက်ပြန်နေဆိုရင်တော့ဒါတက်ကတော့လုံးဝလက်မခံဘူးပေါ့နော်ခုနကလည်းပြောတယ်ဟိုလက်ထက်စာချုပ်မှာလက်ထက်တဲ့ဟိုကငါနေနဲ့တသက်လုံးအတူတူပေါင်းဖက်ပါမယ်ဆိုတာပဲကိုကစာချုပ်ချုပ်ထားတာလေဟိုစာချုပ်မှာလက်မှတ်ထိုးတာလေကလေးမနေရမွေးပေးပါမယ်ဘယ်လိုပုံစံကလေးလေးမွေးပေးပါမယ်အဲအဲ့လိုမျိုးကြီးဒီလောက်ထားတာစာချုပ်ချုပ်ထားတာတခုမှမရှိ啊ပြင်သူကိုလက်မှတ်ထက်ခင်ချစ်တယ်ဆိုပြီးတော့ဘဝနှစ်ခုပေါင်းဖက်ဖို့လာပြောတဲ့ဟိုကခင်ဝရန်ချစ်လို့ပေါင်းဖက်မယ်လို့ပဲပြောတာလေခင်မွေးလာမယ်ကလေးကိုလိုချင်လို့ဆိုပြီးတော့ကိုကလေးမွေးခိုင်းဖို့ယူခဲ့တာမှမဟုတ်တာအဲအကြောင်းလေအဲ့ဒီအစကားတလုံးပြောရတာတော်တော်လေးကိုနစ်နေအောင်ပဲအရင်ကြိုက်တယ်မိမဆိုတာကလေးမွေးပေးဖို့မျိုးပွားပေးဖို့ထုတ်ထားတဲ့စက်မဟုတ်ဘူးဘောနော်မိမဆိုတာကလေးမွေးပေးဖို့မျိုးပွားပေးဖို့ထုတ်ထားတဲ့စက်မဟုတ်ဘူးယောက်ျားရေပါလို့အဲ့ဒါကိုပဲအဲ့လိုပဲတွေးနေကြတယ်မသိဘူးရောမြကတော့နောက်တစ်ခုရှိတာအဲ့နောက်တစ်ခုမှာကလေးအမွေးပေးနိုင်လို့ဖောက်ပြန်ကြတာမျိုးတွေရှိကြတယ်လို့ကလေးတွေမွေးဖို့အတွက်ပဲတချို့ကတည်တန်းယူရယ်ယူပြီးွားရင်ကလေးတွေမွေးခိုင်းတယ်မွေးခိုင်းပြီးွားရင်မိမတယောက်ရဲ့တာဝန်ကကလေးမွေးဖို့နဲ့ကလေးထိန်းဖို့တာဝန်ပဲဆိုတာမျိုးတွေးနေကြရတဲ့ဟိုအပြင်တဘာဝတွေလည်းတွေးရတယ်ပေါ့နော်ဒီကဖောက်တော့မဖောက်ပြန်သွားဘူးဒီမိမနဲ့ဒါပေမဲ့ကိုကတော့အပြင်မှာအလုပ်တွေလုပ်တယ်အဲကိုကကိုဒါယောက်ျားလေးဆိုတာအိမ်ကနေလေကသုံးနေစင်းသွားရင်လူပြိုပဲဆိုတာဘယ်သူမှမသိနိုင်ဘူးပေါ့နော်ကိုကအဲ့လိုမျိုးပေါ်ပါနေကြတယ်မိမကကြတော့နှစ်တာဝန်လေးကလေးတွေကိုထိန်းလေးကိုသားသမီးကစိုးလို့တခုခုမကောင်းတာဖြစ်သွားလို့ဆိုလဲအမေကိုပဲအားလုံးကခေါင်းတည့်ကြတာနှစ်သားသမီးကိုနှစ်ကောင်းကောင်းမစိုးမလို့ကောင်းကောင်းမထိန်းလို့နှစ်သားဘလို့နှစ်သမီးကဘလို့အဲ့လိုမျိုးတွေအပြစ်တင်ကြတာပေါ့နော်အဲ့တော့ကလေးထိန်းရင်မိသားစုတာဝန်တွေထမ်းဆောင်ရင်းနဲ့ပုံပြက်လာတဲ့အမျိုးသမီးတွေအသက်ကြီးလာတဲ့အမျိုးသမီးတွေဘဝကြီးကိုအနောက်မှာပဲနေခဲ့ရတဲ့အမျိုးသမီးအများကြီးရှိနေရပေါ့နော်အဲ့အမျိုးတွေအတွက်ဆိုလဲတက်ကအမှန်တော့မထောက်ခံဘူးပေါ့နော်မိမတွေဆိုတော့ယောက်ျားရင်းနဲ့ရင်မောင်းတန်းနေရမယ်မှန်တယ်တဘာဝကြီးကအမျိုးသမီးတွေကပဲကိုယ်ဝန်ဆောင်ရတဲ့ကလေးမျိုးရတယ်ပေါ့နော်အဲ့မဲ့ကလေးမွေးပြီးသွားတဲ့အခါမှာဒီကလေးတယောက်ကိုပြုစုပြောင်းဖို့ဒီယောက်ျားရောမိန်းမရောတာဝန်ရှိရဲ့ဒီကလေးတယောက်ရဲ့တာဝန်နေသည်ယောက်ျားရောမိန်းမရောတာဝန်ရှိရဲ့အိမ်တော်တစ်ခုလုံးရဲ့တာဝန်နေသည်ယောက်ျားရောမိန်းမရောတာဝန်ရှိရဲ့ပေါ့နော်နှစ်ယောက်စလုံးတန်းတူဘယ်သူမှအရှိမမဟုတ်ပဲနှစ်ယောက်စလုံးတန်းတူရေမောင်တန်းပြီးရက်တည်ရမယ်နှစ်ယောက်စလုံးတန်းတူဒီအိမ်တော်တည်မြဲဖို့တာဝန်ရှိရဲ့ဒီအိမ်တော်ကိုလုံခြုံဖို့တာဝန်ရှိရဲ့ပေါ့နော်ဒါကလည်းလိုပဲလက်ခံပါတယ်အားပေးရအမပေးဘူးတော့ဒါကတော့ကိုယ့်ဘက်ကတော့မပြောချင်ဘူးဒါကတော့လူတိုင်းလူမျိုးမျိုးစိတ်ထွေပေါ့နော်အဲနိုင်ငံတကာမှာတော့အဲ့လို living together တွေကို official ရှိကြတယ်ဒီနိုင်ငံမှာတော့ official တော့မဟုတ်ပေမဲ့သူကနဲ့သူနားလေနိုင်ငံသူလက်ခံနိုင်တဲ့သူလက်ခံနိုင်တဲ့မိသားစုအတိုင်းဝိုင်းရှိရဆိုလို့ရှင်တော့ဟိုစမ်းနေကြတဲ့သူတွေအများကြီးရှိပါတယ်အဓိကတော့ဟို living together နေကြည့်လို့တယောက်ကြောင့်တယောက်တိလာတဲ့အခါကြလို့ရှင်မဖောက်ပြန်တော့ဘူးဆိုတာလည်းအဲ့လိုမျိုးကြီးတော့မရှိဘူးဘယ်အရာမှတရေတေပုံတေပြောလို့မရတဘာဝတရားကြီးကအမြဲပြောင်းလဲနေရယ်အရာအလုံးကဖောက်ပြန်နေကြတယ်တဘာဝတရားကြီးကဟိုကဖောက်ပြန်နေကြတယ်လူတွေဆိုတာလည်းရှေးစိတ်နောက်စိတ်မနေဘူးဒါဟိုတရားမှဟိုကရှိရယ်ပေါ့နော်ဒါတွေအကုန်လုံးကအမြဲပြောင်းလဲနေကြတဲ့သဘောတရားရှိရယ်အဲ့မှာအတိနဲ့တတိပြီးကတ်ထားပေးပါဆိုပြီးတော့ဟိုတရားသဘောတရားအရဆိုလဲအဲ့လိုရှိရယ်ပေါ့နော်အဲ့တော့အဓိကအတိတတိမကတ်နိုင်ဘူးဆိုရင်တဘာဝတရားကြီးကအကုန်လုံးကတော့ဖောက်ပြန်နေကြမှာပဲအဲ့တော့ living together နေကြည့်ပြီးပဲဖြစ်မနေကြည့်ပဲဖြစ်ဖြစ်ဟိုဖောက်ပြန်ခြင်းနဲ့သူဒီဖောက်ပြန်တာပါပဲတချို့ဆိုလို့ရှိရင်တစ်ခါမှတော့မတွေ့ဘူးမဆုံဘူးပဲနဲ့ long distance နိုင်ငံခြားကနေ video call နဲ့ line ပေါ်မှာတွေ့ရင်နဲ့ချစ်သွားကြိုက်သွားကြပြီးတော့ဟိုပြန်มาတကယ်ယူရနေကြတော့မှအဆုံလိုက်ရတာမျိုးတချို့ line ပေါ်မှာတင်မင်္ဂလာဆောင်လိုက်ကြရမျိုးပြီးမှတသက်လုံးဟိုပေါင်းဖက်သွားကြတာမျိုးတွေလည်းရှိရပေါ့နော် living together နဲ့ပေါင်းများစွာနေပြီးတော့မှလည်းယူလိုက်တဲ့နေကြတော့မှအကွဲသွားလိုက်လည်းရှိရအမျိုးမျိုးပါပဲအဲ့တော့ဘယ်ဟာမှတော့ကောင်းစင်မတက်ချင်ဘူးအကြောင်းပြချက်မပေးချင်ဘူးတကယ်လဲဖောက်ပြန်မှုမှာအကြောင်းပြချက်ဆိုတာမလို့တို့လို့အကြောင်းပြချက်ဆိုတာလည်းမရှိပါဘူးဖောက်ပြန်ချက်လို့ဖောက်ပြန်တာပါဖောက်ပြန်တဲ့သူကြောင့်ဖြစ်တာပဲလေဖောက်ပြန်တဲ့အချိန်မှာယောက်ျားအကြောင်းဖြစ်တာလားမိန်းမကြောင့်ဖြစ်တာတချို့ကလေအဲပတ်ဝန်းကျင်အကျင်ဘေးအမြင်အကျင်ဒီတယောက်ကဖောက်ပြန်တယ်လို့ထင်တယ်အမှန်တော့သူဖောက်ပြန်မှုမှာလဲအကြောင်းပြချက်ဆိုတာကဟိုရုပ်တရက်မရှိဘူးပတ်ဝန်းကျင်ကမြင်လိုက်တဲ့အမြင်နဲ့လွဲနေတာလည်းရှိရပါတော့သူကဖောက်ပြန်တယ်လို့မြင်တယ်အမှန်တော့ဘသူကအရင်ဖောက်ပြန်တာလဲဆိုတာလည်းမသိတဲ့ပြဿနာတွေကူပပလက်မှာဆိုလဲအများကြီးရှိနေကြပါတယ်။ယောက်ျားဖောက်ပြန်တာလားမိန်းမဖောက်ပြန်တာလားတော့အဲ့လိုမျိုးမရှိဘူးပေါ့နော်။ကိုယ့်ရဲ့လိုအပ်ချက်တွေနဲ့ကိုယ့်ရဲ့ဆန္ဒတွေနဲ့ဘဝနှစ်ခုပေါင်းဖက်ဖို့ညှိကြရတဲ့အခါမှာမကိုက်ညီရတဲ့အခါကြလို့ရှိရင်တယောက်ကအရင်စားထွက်သွားတာပဲပေါ့နော်။တချို့ကြတော့နှစ်ဦးသဘောတူ
တိုင်ပင်ပြီးတော့အတူတူထွက်သွားကြရတယ်။တခုအချို့ကျတော့ဒီဘဝကြီးမှာနှစ်ယောက်တူတူနေဖို့မตายရတော့တဲ့ခါမှာသူ့ရဲ့တရားမှုတစ်ခုကိုရှာသွားကြရတယ်။ဘယ်ဘက်ကရှာမလဲ။ဘယ်ဘက်ကအရင်ရှာမလဲ။အရင်ရှာတဲ့လူကဖောက်ပြန်တယ်လို့ပြောခံရတာပေါ့နော်။ relationship တစ်ခုကိုအရင်ဖျက်ချဖျက်ချပြီးတော့မှနောက်တစ်ယောက်ထပ်ရှာရဲဆိုရင်ဒါဖောက်ပြန်တယ်လို့ကောင်းစင်မတက်ကြတော့ဘူး။တခုရှိနေရတဲ့မပြတ်ခင်နောက်တစ်ယောက်ကိုဆက်ရှာတဲ့ခါမှာဖောက်ပြန်တယ်လို့ကောင်းစင်တက်ခံရတယ်ပေါ့။အဲ့တော့ဘသူအရင်ရှာလဲ။ရှာတဲ့သူဒီဘသူအရင်တရားမိလဲ။ဘသူအရင်ပူလောင်လဲ။အဲ့တော့အဲ့လူဒီဖောက်ပြန်တယ်လို့ကောင်းစင်တက်ခံရတာပါပဲ။ဂျုံမူရပေါ့ဘဝကြီးမှာတက်ကဘလောက်လဲ။ဂျုံမူရပေါ့ရှင်။အဓိကအိမ်တောင်ဆိုရဲဇက်ကားလေးကအိမ်တောင်လို့နှလုံးနဲ့ကောင်းစင်တက်ထားတဲ့အတိုင်းတကယ်လူလောကတဘာဝအိမ်မှာတအားကိုရှုပ်ထွေးတယ်ဟိုဒီအိမ်တောင်ရေးဆိုတဲ့ကိစ္စပေါ့နော်လူတိုင်းကဒါအိမ်တောင်ရေးဆိုတာပျော်ရွှင်မှုတစ်ခုတရားမှုတစ်ခုလို့လည်းသတ်မှတ်တယ်လို့အစင်မပြေလာတဲ့ခါကြလို့ရှိရင်လည်းဒါရှုပ်ထွေးမှုပူလောင်မှုစိတ်ညစ်မှုဤလို့သတ်မှတ်ကြပါတယ်အဓိကဒီအိမ်တောင်ဆိုတဲ့အရာကိုဘလို့သတ်မှတ်ကြမလဲဆိုတာဟိုကိုဘလို့ဖြတ်သန်းမလဲဆိုတဲ့အဖြစ်ပေါ်မှာပဲမူတည်ပါတယ်။ဒါတို့ဆိုလည်းမတူညီတဲ့ပုံစံတွေနဲ့ပြဿနာတွေကိုမိမောင်းထိုးပြီးရိုက်ပြထားတယ်။အဲ့အမှာဖြည့်ရှင်းပုံဖြည့်ရှင်းနည်းလေးတွေမတူတာနဲ့ result လေးတွေမတူတဲ့ဘက်ကိုဒါတို့ဟိုပညာပေးလေးဘုဒ္ဓတရားယူလို့ရအောင်ရိုက်ပြပေးတာပါတယ်။ဒါအားပေးအမြောင်းလုပ်ထားတဲ့ကားမဟုတ်ပါဘူး။တခြားလေးစောင့်ကြည့်ပြီးတော့ဟိုဘဝတူတဲ့လူတွေများရှိတယ်။ဘယ်လိုမျိုးလေးရက်တည်ရမလဲဆိုတာလေးတွေအားယူကြဖို့အားဖြစ်စေဖို့အတွက်ဒါတို့ရိုက်ထားပါ။အထူးသဖြင့်ဒေါက်တာခင်တီရာဆိုတဲ့ character မှာပေါ့နော်အမျိုးသမီးတူကြီးအတွက်အားဖြစ်စေမဲ့စကားတွေအမျိုးသမီးတူကြီးရင်ထဲမှာကြိတ်ပြီးတော့မပြောလိုက်ရတဲ့စကားတွေကိုဒေါက်တာခင်တီရာအနေနဲ့အားလုံးကိုစားပြောထားပါတယ်။အဲ့တော့ဒီအိမ်တော်စကားလေးကိုကြည့်ရှုအားပေးကြပါလို့တာလေးရှင်နဲ့အကောင်းဘက်ကနေပြုစုပေါ်နဲ့ဝေဖန်ပေးကြပါလို့ပြောချင်ပါ